မမမမအမတ်တရားဆိုပြောရမယ်ဆိုလို့ရှိရင်လူပညာမောင်တော်မတွေအတူတူသွားပြီးတော့ရရတဲ့ကြမလို့ဟိုအရန်ပျော်ပါတယ်လို့ရှိရင်ရိုက်နာနဲ့လည်းမတူဘူးပျော်ပွဲစားခရီးကိုအတူတူထွက်နာနဲ့တူတယ်အဲပြီးတော့အိမ်တိမ်ထဲမှာစုပြီးနေသလိုဖြစ်နေတယ်ပေါ့နော်ကိုခန်းထဲအပြင်ရောက်လာရက်ကွင်းဖြစ်သွားတယ်လေကိုအိမ်ကြီးမှာသူတင်ကြီးခေါ်ရိုက်နေသလိုဖြစ်နေတော့ဟိုဒီရန်ကုန်မြို့ကြီးမှာလို့ကားပိတ်တာကြက်တာလည်းမရှိတော့ဘူးပေါ့နော်အရန်အဆင်ပြေပါတယ်ညဘက်ဆိုလို့ရှိရင်လည်းမောင်တော်မတွေစားကြတောက်ကြပြောကြပါကြစကားတွေပြောကြနေအရန်ပျော်ပါတယ်အဲပထမဆုံးလဲအခုလိုမျိုးတင်မောဘက်မှာရိုက်ခဲ့ကားဖြစ်တဲ့ကြောင့်မလို့မခိုင်နေနဲ့လဲဟိုစမ်းပြားလေးဖြစ်တယ်ပြိတ်သက်နေနဲ့လာကြည့်လို့ရှိရင်လဲအရန်ကိုဟိုထူးဆန်းလေးလဲဖြစ်မယ်ဒီကားလေးကဟိုတရေပုံစံလဲပါတယ်ရီရရလဲပါတယ်ကြောက်ရတာလဲပါတော့ရတာမျိုးစုံတကယ်ပြေးနိုင်မဲ့ကားလေးပါဟာဒီကားမှာဒီကားမှာတော့ကျွန်တော်တို့အဲ့လိုမျိုးမိတ်ကပ်စီးစီးထိုင်းတိုင်းဒီကားမှာအဲ့လိုကြီးလဲမလင်းဘူးဟိုမိတ်ကလေးတိုးဆောင်နေဆိုရင်တော့မိတ်ကပ်လေးပါလင်းကြတာရတာပေါ့နော်ဒါဆိုနေတတ်ပေါ့ကျွန်တော်တို့တော့မိတ်ကပ်ကိုလုံးဝမလေးနဲ့အဲ့လိုအရေးပြပြကြီးမလေးနဲ့လူကနေရာထိုင်နေတော့တမျိုးကြီးပေါ့အမေကဖြူပြကြီးတလေးကိုလေးထားတယ်မြက်ကမကြီးတက်ထားတာပေါ့နော်ဟိုပါတဲ့အခန်းကလေးချောက်တဲ့ကန်းဆုံပြီးမယ်ကျွန်တော်ကမိုးလင်းနေရတည်ပြီးတော့မိုးချုပ်တူစတန်ပိုင်းရှင်းလေးထားပါဘာကြောင့်ဆိုဒီမြက်ကလေးနာလို့မြက်ကမထဲတာလို့ခေါင်းကြော်တော့သူချိန်တော်ပြရတယ်အဲ့တော့ကျွန်တော်လေးနဲ့ဖြက်လိုက်လေးနဲ့ဖြက်လိုက်ဆိုတော့အဆင်ပြေဘူးပေါ့နော်ဟာရိုက်ကူးနဲ့အချိန်ခါပါတော့ဟို၅ရက်ဆို၅ရက်ဆိုလို့ခနေ့ဆို၅ရက်ဆိုလို့၁၀ရက်ဆို၁၀ရက်ဆိုလို့အဲ့လိုပဲနေရအောင်